အကိုကဒီစိုင်းခွန်အောင် HME တင်တန်းမှာလည်း founder လည်းဖြစ်တာဆိုတော့ဒီ HME အကျိုးဆောင်တွေအတွက်နည်းနည်းတော့မေးခွန်းလေးမေးပြရစီရှင့်ဟုတ်မေးလို့ရပါတယ်ညီမ HME အကျိုးဆောင်တွေနဲ့ဆိုလို့ရှိရင်ပေါ့နော်အဓိကသူတို့တွေအတွက်မဖြစ်မနေအရေးကြီးဆုံးသိထားရမယ့်အချက်ကလေးတွေကိုအချင်းချင်းလေးပြောပြပေးပါအောင်ရှင့်အခုမှဆက်လုပ်ပြီးတော့မှဟုတ်ကဲ့လုပ်မဲ့ HME ကျိုးဆောင်နေလို့ဆိုလို့ရှိရင်နံပါတ်1ကကြတော့ဈေးနှုန်းတွေပေါ့ကိုသွားပြီးတော့ဟောဖြစ်ရမယ့်မြေကွက်ရဲ့တန်ဖိုးအဲ့ဒါတန်ဖိုးများနေတယ်ကျိုးဆောင်ပြီးလို့မရဘူးလေကိုရမှာနည်းနည်းလေးနဲ့တန်ဖိုးဟောဖြစ်တော့မရဘူးပြီးတော့ကိုကအကျိုးဆောင်ကဆက်လုပ်မယ်ဆိုလို့ရှိရင် location သိရမယ်ကိုလိုက်ပြမယ်အဲ့ဒါရှင်းပြမယ်ပြောပြမယ် location သိရမယ်ဈေးနှုန်းသိရမယ်ပြီးလို့ရှိရင် data လေးတွေသိရမယ်ဟော data လေးတွေကဘယ်သူရှိမှရလဲကိုအဲ့ရတဲ့ data လေးတွေကိုဘယ်လိုပြန်ရောင်းအောင်မလဲအကိုဆိုချင်း digital marketing ပေါ့ online နေပြီးတော့ကြော်ညာပြီးရောင်းတယ်ဆိုလို့ရှိရင်ကိုဝယ်တဲ့လူတွေတည်တယ်ပေါ့နော်အခုမှစားလုံးမဲ့လူတွေဆိုလို့ရှိရင်လည်းမရှက်ပါနဲ့ပေါ့နော်ကိုဘယ်အားစမလဲရဲရဲတင်းတင်းစပြီးလို့ရှိရင်ကိုယ့်ရဲ့အကွက်ကိုဘယ်လိုပြန်ရောင်းမလဲအဲ့လိုမျိုးနဲ့ဖြည်းဖြည်းမှန်မှန်သွားလို့ရှိရင်နောက်ဆိုတည်သွားလို့ရှိရင်အကိုလည်းဒီလိုပါပဲစခဲ့တာမဟုတ်လို့အဲ့လိုမျိုးပေါ့နော်ရဲရဲသွားပါလို့ပဲအကြံပေးပါတယ်ပေါ့နော်မြန်မာအင်ချာမြေအတွက် MBD News